မင်္ဂလာပါကျွန်တော်အခုပြောမှာတော့ transformer အကြောင်းပါ transformer ကိုကျွန်တော်တို့ AC ကနေ AC ပို့ပေါ့နော်အနေအများပြောင်းတဲ့အချိန်မှာအသုံးပြုရပေါ့နော် AC to AC ပေါ့နော်ကျွန်တော်တို့ transformer ကျွန်တော်တို့ antenna တစ်ခုအခြေခံထားတယ်ကျွန်တော်သူက transformer တိစောက်ပုံပေါ့နော်ကျွန်တော် ion core လေး ion core တစ်ခုဒီဘက်မှာ coil ပေါ့နော် antenna တစ်ခုပတ်ထားတယ်ဒီဘက်မှာ coil တစ်ခုပတ်ထားတယ်ဒါ antenna ရဲ့ပုံစံလေးပေါ့နော်ဒါantenna တစ်ခုအခြေခံထားရပေါ့နော်သူ့မှာပါတာ ion core ပေါ့နော်ဒီကျွန်တော်တို့ဝင်ဘက်ချမ်းမှာပတ်ထားတဲ့ကွာ primary window လို့ခေါ်ပြီးတော့အထွက်ဘက်ချမ်းမှာပတ်ထားတဲ့ကွာ secondary window လို့ခေါ်ရပေါ့နော်ဒီမှာလည်းဒါ transformer လေးပေါ့နော်ကျွန်တော်တို့ဒီအနီကျိုးကတော့ဝင်ဘက်ချမ်းပေါ့နော်အထွက်ကျိုးကတော့ဒီအမဲလေးပေါ့နော်ဒါ transformer လေးပေါ့နော်ကျွန်တော်တို့ဒီ body ပေါ်မှာလည်းကျွန်တော်တို့220ကို50 Hz လို့ပေးထားတယ်ဒီကောင်လေးကတော့ကျွန်တော်တို့အထွက်ကတော့ AC တွဲဖို့ပေါ့နော်transformer ကိုကျွန်တော်တို့အထွက်မှာ AC အနည်းပေါ့နော်တွဲဖို့ပေါ့နော်ဒီအများပြောင်းကျင်လာတာဆိုရင်အဲ့အချိန်မှာ transformer ကိုကျွန်တော်အသုံးပြုပါပေါ့နော်ဒီမှာကျွန်တော်တို့ transformer ကိုကျွန်တော်တို့အဝင်ဘက်ချမ်းမှာ220ပေးလိုက်မယ်220 AC 220ပို့ပေးလိုက်မယ် AC 220ပို့ပေးလိုက်တဲ့အချိန်မှာကျွန်တော်တို့ AC ပို့ကကျွန်တော်တို့ချိန်လုံးပေါ့နော် frequency အတိုင်းပြောင်းလိုက်ပြီးတော့တန်လိုက်ဆက်ကွင်းဖြစ်ပေါ်လာမယ်ဒီဘက်မှာတန်လိုက်ဆက်ကွင်းဖြစ်ပေါ်လာမယ်ဒီတန်လိုက်ဆက်ကွင်းဖြစ်ပေါ်တဲ့အတွက်ကျွန်တော်တို့ဒီအဝင်ဘက်ချမ်း primary ring ကအနီးနားမှာရှိတဲ့ secondary ring ကိုညှို့လိုက်တယ်ပေါ့နော်ညှို့လိုက်တဲ့ကြောင့်ဒုတိယကွန်ရဲ့အစွန်းနှစ်ဖက်ပေါ့နော်ဒီအစွန်းနှစ်ဖက်မှာကျွန်တော်တို့ညှို့ရပေါ်ဖြစ်ပေါ်လာရပေါ့နော် inju board တွေပေါ့နော်ဒီ UCE inju board တွေပေါ့နော် inju board တွေဖြစ်ပေါ်လာတာပေါ့နော်အဲညှို့ရပေါ်ပေါ့နော် inju board တွေကြောင့်ကျွန်တော်တို့ transformer ရဲ့ဒီဘက်အထွက်ဘက်ချမ်းပေါ့နော်အထွက်ဘက်ချမ်းမှာကျွန်တော်တို့လောက်စီပေါ့နော်ကျွန်တော်အသုံးပြုမဲ့လောက်ပေါ့နော်ဝင်စီပေါ့နော်ညှို့ရလက်စီစင်းသွားတယ်ပေါ့နော်အင်ဂျူကားလို့ခေါ်အဲ့ကောင်ကိုကြတော့အင်ဂျူကားနဲ့စီစင်းသွားတယ်ပေါ့နော်ဒီ transformer ရဲ့ကျွန်တော် output ပေါ့နော်ဒီအထွက်ပေါ့နော် output ကကျွန်တော်တို့ဘယ်ပေါ်မှာမူတည်လဲဆိုတော့ကျွန်တော်တို့ဒီ primary ဝင်ကြီးမှာပတ်ထားတဲ့ coil ရဲ့အပိုက်အချိုးနဲ့ secondary ဝင်ကြီးမှာပတ်ထားတဲ့အပိုက်အချိုးနဲ့ပေါ်မှာပဲမူတည်ရပေါ့နော်ဒီဒါကတော့ transformer ရဲ့လှုပ်ဆောင်ချက်လေးပေါ့နော်အဓိကတော့ transformer ကိုကျွန်တော်တို့ AC to AC ပြောင်းမယ်ပေါ့နော်အနေမှာပြောင်းမယ်ဆိုရင် transformer တွေကိုအသုံးပြုရပါတယ် transformer ကကျွန်တော်တို့ internal တစ်ခုအခြေခံထားရပေါ့နော်ဒီအဝင်ဘက်ချမ်းက coil ကိုပတ်ထားတဲ့ coil ကိုကျတော့ primary window လို့ခေါ်ပြီးတော့အထွက်ဘက်ချမ်းပတ်ထားတဲ့ coil ကို secondary window လို့ခေါ်ပါတယ်ဒါဆိုရင်နားလည်မယ်လို့ထင်ပါတယ်နောက်တိုင်စမ်းစာတွေမှာကျွန်တော်တို့ transformer အကြောင်းကိုဆက်လက်ရှင်းပြပေးသွားပါမယ်ကျေးဇူးတင်ပါတယ်မင်္ဂလာပါကျွန်တော်အခုပြောမှာကတော့ transformer မျိုးစားအကြောင်းပါ transformer မျိုးစားအကြမ်းများအဖြစ်၄မျိုးရှိရပေါ့နော် isolation transformer step down transformer step transformer auto transformer ဆိုပြီးတော့အကြမ်းများ၄မျိုးရှိရပေါ့နော် isolation transformer ဆိုတာဘာကိုပြောတာလဲဆိုတော့ကျွန်တော်တို့ဒီအဝင်ဘက်မှာပတ်ထားတဲ့ coil ပတ်ရည်နဲ့အထွက်ဘက်မှာပတ်ထားတဲ့ coil ပတ်ရည်ညီခဲ့မယ်ဆိုရင်အဝင်ဘက်မှာပေးတဲ့ AC ဘိုးအတိုင်းအထွက်ဘက်မှာလည်း AC ဘိုးကပြန်ထွက်မယ်ပေါ့နော်ဥပမာဒီဘက်မှာ220ကိုပေးလိုက်မယ် coil ပတ်ရေးပတ်ထားညီတယ်ဆိုရင်ဒီဘက်မှာ220ပြန်ထွက်မယ်ပေါ့နော်ဒါကတော့ isolation transformer ဘော်ဒီယာပေါ့နော် isolation transformer တွေကျွန်တော်ဘယ်မှာသုံးလဲဆိုတော့ test equipment တွေမှာသုံးတယ်ဘာဖြစ်လို့ဆိုတော့ဒီကောင် safe ဖြစ်အောင်သုံးတယ်ပေါ့နော် isolation ဆိုတဲ့ဘော်ဒီယာကျွန်တော်တို့ခြားနာပေးထားတာပေါ့နော် electrically ရပေါ့နော်ဒီအဝင်ဘက်မှာ error ဖြစ်နေရဆိုရင်ဒီခြားနာထား isolation လုပ်ထားတဲ့အတွက်အထွက်ဘက်မှာ error မဖြစ်ဘူးเนาะကာကွယ်ပေးရပေါ့နော်နောက်တစ်ခုကကျွန်တော်တို့ step down transformer ဒီအဝင်ဘက်မှာပတ်ထားတဲ့ coil ပတ်ရည်ချိုးထက်ပေါ့နော်အထွက်ဘက်မှာပတ်ထားတဲ့ coil ပတ်ရည်ချိုးကနည်းခဲ့မယ်ဆိုရင်ကျွန်တော်တို့အဝင်ဘက်မှာပေးထားတဲ့ AC ပိုဝါလောက်အထွက်ဘက်မှာမထွက်ဘူးပေါ့နော်ဒီရော့ပြီးတော့ထွက်မယ်ပေါ့နော်ဒါကိုstep down transformer လို့ခေါ်ရပေါ့နော်ဥပမာဒီဘက်မှာကျွန်တော်တို့ AC 220ကိုပေးလိုက်မယ်ကျွန်တော်တို့ဒီဘက်အထွက်ဘက်မှာကျတော့ကျွန်တော်တို့ဒီ like something ပေါ့နော်တွဲဖို့ပေါ့နော် AC တွဲဖို့5ဖို့ဒါမှမဟုတ်20ဖို့ထွက်မယ်ပေါ့နော်ဒါဘိုးတွေကို short ချလိုက်တာပေါ့နော် coil ပတ်ရည်ကမညီဘူးပေါ့နော်အဝင်ကများပြီးတော့အထွက်ကနည်းနေရပေါ့နော်ဒါ step down transformer သဘောတရားပေါ့နော် step down transformer တွေကျွန်တော်တို့ဘယ်မှာသုံးလဲဆိုတော့ power supply circuit တွေမှာပေါ့နော်ကျွန်တော်တို့ AC ကနေ DC ပေါင်းတဲ့ circuit တွေမှာကျွန်တော်တို့အသုံးများတယ်ပေါ့နော် step transformer ကျွန်တော်တို့ primary ဘက်မှာပတ်ထားတဲ့ coil ပတ်ရည်ရပေါ့နော် secondary ဘက်မှာပတ်ထားတဲ့ coil ပတ်ရည်တဲ့နည်းမယ်ဆိုရင်ကျွန်တော်တို့အထွက်မှာထွက်သွားမဲ့AC ဘိုကအဝင်မှာပေးထားတဲ့ AC ဘိုကလည်းများမယ်ပေါ့နော်ဒါကတော့ဘိုးတွေကိုမြင့်လိုက်တာပေါ့နော်ဥပမာဒီဘက်မှာကျွန်တော်ထားလိုက်ပါAC 20 volt ပေးမယ်
အထွက်မှာ220voltပြန်ထုတ်မယ်ဒါဆိုရင် standard transformer သဘောတရားပေါ့နော် standard transformer ကြီးကြောကျွန်တော်ဘယ်မှာသုံးလဲဆိုတော့ဒီ inverter circuit တွေမှာသုံးများတယ်ပေါ့နော်နောက်တစ်မျိုးကကျွန်တော် auto transformer auto transformer ကကျွန်တော်တို့ start နဲ့ step down လို့ကျွန်တော်တို့ primary နဲ့ secondary coil ဆိုမှတတ်မရှိဘူး coil တစ်ခုတည်းကနေပဲကျွန်တော်တို့လိုချင်တဲ့ AC ဘူဝါကိုတပင်ထုတ်ပြီးတော့အသုံးပြုရပေါ့နော်ဒီနောက်မှာ AC5 volt 12 volt 20 volt ပေါ့နော်ဒီလိုထုတ်ပြီးသုံးတယ်ပေါ့နော်ဒါကတော့ start transformer ရဲ့သဘော auto transformer ရဲ့သဘောတရားပေါ့နော် auto transformer လည်းကျွန်တော်တို့ step auto transformer step down auto transformer ဆိုပြီးမှနှစ်မျိုးရှိပါတယ်ပေါ့နော်အဓိကတော့ဒီ transformer အမျိုးအစားတွေပေါ့နော်ဒီမှာ၄မျိုးဖော်ပြထားတယ်အဓိကတော့ဒီ transformer တစ်လုံးမှာဒီအပိုက်အချိုးပေါ်မူတည်ပြီးတော့ဘိုးဝါအချိုးကထွက်သွားရပေါ့နော်ဒီ isolation ကိုပြန်ပြောမယ်ဆိုရင်ဒီအပိုက်အချိုးကအဝင်ရောထွက်ကောညီရဲဒါဆိုရင်အဝင်ဘိုးဝါတိုင်းအထွက်ဘိုးဝါပြန်ထွက်မယ်ဒီ step down မှာဆိုရင်အဝင်ပိုက်အချိုးကအထွက်ပိုက်အချိုးထက်များတယ်ဆိုတော့ဒီရဲ့အဝင်ပိုရတဲ့အထွက်ပိုကနေပြီးထွက်မယ်ပေါ့နော် step မှာကျွန်တော်တို့ဒီအဝင်ဘက်ကပတ်ထားတဲ့ coin ပတ်ရအထွက်မှာပတ်ထားတဲ့ coin ပတ်ရတဲ့နဲတယ်ဒါဆိုရင်အဝင်ပိုရတဲ့အထွက်ပိုကများပြီးထွက်မယ်ပေါ့နော် auto transformer မှာကျွန်တော်တို့ coin တစ်ခုတည်းမှာအခြေခံပြီးတော့မိမိလိုချင်တဲ့ AC ပိုကိုထုတ်သုံးမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ transformer အမျိုးအစားအကြောင်းကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်